အားလုံးမင်္ဂလာပါ။ငါ IB Knowledge Sharing Channel မှာပြန်လည်ကြိုဆိုပါရစေ။ကျွန်တော်ဒီနေ့ပြောရပေးသွားမယ့်အကြောင်းအရာကတော့ကျွန်တော်တို့ Microsoft Office တို့ Microsoft Word တို့ Microsoft Excel တို့အဲကောင်းနေဝိပြတ်သွားတဲ့အချိန်ကျွန်တော်တို့ file တွေမစေထားမှုကိုဝိပြတ်သွားတဲ့အချိန်မှာဆိုလို့ရှိရင်ကျွန်တော်တို့ data တွေ lose ဖြစ်သွားတယ်။ lose ဖြစ်သွားတဲ့အချိန်မျိုးမှာကျွန်တော်တို့အဲ့လိုမျိုး data တွေ lose မဖြစ်ရအောင်ဘလို့လုပ်လို့ရတယ်ဆိုတော့ဟောပြတော့မှာဖြစ်ပါတယ်အဲကျွန်တော်တို့ Microsoft ဥပမာနဲ့ကျွန်တော်တို့ဒီမှာ Microsoft Word ပေါ့နော် Microsoft Word document ကိုရှိရစင်ကျွန်တော်ဖွင့်လိုက်ပါကျွန်တော်ကတော့ Microsoft Word 2010ကိုသုံးပါတယ်ကျန်တဲ့ Microsoft အမြင့် version နဲ့သုံးတဲ့လူတွေလည်းပဲဒီပုံစံတိုင်းပါပဲဘာမှမကွာပါဘူးကျွန်တော်တို့ဒီမှာသုံးလိုက်ပြန်သုံးပြီးတော့ဒီမှာ file ကိုနေရာကိုထောက်လိုက်မယ်ဖိုင်ရနေရထောက်လိုက်ပြီးရှင်ကျွန်တော်တို့ဒီမှာ option ရှိပါတယ် option နှိပ်လိုက်မယ် option နှိပ်လိုက်လို့ရှင်ဒီမှာကျွန်တော်တို့သူ့ရဲ့အဟွာလေးအများကြီးတက်လာပြီဒီမှာ display open save ဒီ save မှာကျွန်တော်တို့ကဘာလုပ်လို့ရမလဲဆိုတော့ save auto recovery information every 60 minute ဒါကျွန်တော်ကကြောင်းထားလို့ဖြစ်ပါတယ်60 minute 60တိုင်းမှာသူက auto save ဒီမှာ minute 60ရာဟာတွေကို auto save လို့ကျွန်တော်တို့ဒီမှာကြိုက်တော့ထားလို့ရပါတယ်ကျွန်တော်တို့10မိနစ်ပဲထားတာ minute 60ဆိုရင် minute 60ဆိုရင်တနားကြီးဘုံတော့အဲတနားကြီးထားလို့ရတယ်အများဆုံး2နာရီအထိပေါ့120အထိဆိုလို့ထားလို့ရတယ်ဆိုတော့2နာရီထားလို့ရတယ်2နာရီရာအလုပ်ပြီးကျွန်တော်တို့ရုပ်ကြီးရပြီးပြတ်သွားတယ်ပါဝါရှက်တောင်းကျသွားတယ်ဆိုရင်တော့ဒီကောင်ကအဲ့ကောင်ကို auto saveauto recovery ကနေပြန်ခေါ်လို့ရတဲ့ဟာမျိုးဖြစ်ပါတယ်ကျွန်တော်ဒီမှာချိန်မယ်60ဒါမှမဟုတ်30မျိုးစုလို့ချိန်ရင်တို့ချိန်ထားလိုက်ပါကျွန်တော်ကတော့60တနားကြီးသာချိန်ထားပါတယ်ချိန်ထားပြီးတော့ OK ပေးလိုက်မယ် OK OK ပေးလိုက်တာတော့ OK ပေးလိုက်ပြီကျွန်တော်တို့ဟုတ်ပြီလားကျွန်တော်တို့မီးပြတ်သွားပြီမီးပြတ်သွားပြီလုံးနေတဲ့ file ကိုကျွန်တော်တို့ပြန်ဖွင့်တဲ့အချိန်မှာဘယ်ကနေပြန်ခေါ်ရမှာလဲအဲ့ဒါကြတော့ဘယ်လိုပြန်ခေါ်ရမှာလဲဆိုတော့ဒီ file ကိုပဲပြန်ထောက်လိုက်ပါဒီမှာ open ရှိပါတယ်open ကိုထောက်လိုက်ပါ open ကိုထောက်လိုက်လို့ရှိရင် oh sorry ပါ file ကိုထောက်လိုက်မယ် file ကိုထောက်လိုက်လို့ရှိရင်အဲ reset ကိုထောက်လိုက်မယ် reset ကိုထောက်ပြီးတော့မှဒီမှာ file ကိုထောက်လိုက်မယ် file ကိုထောက်လိုက်မယ် file ကိုထောက်လိုက်ပြီးလို့ရှိရင် reset ကိုထောက်လိုက်မယ် reset ကိုထောက်လိုက်ပြီးလို့ရှိရင်ဒီမှာကျွန်တော်အရင်ကလုပ်ခဲ့တဲ့ဟာတွေပုံနေတယ်အဲ reset မှာဘယ်ဟာကိုသွားမလဲဆိုတော့ဒီမှာrecovery and save document ဆိုတဲ့ဟာမှာထည့်လိုက်လို့ရှိရင်ဒီမှာမိတ်ဆွေတို့အစောနောက် minute 60ကပါပေးထားခဲ့တယ်ဆိုရင်အဲ့ minute 60 file ကဒီမှာရှိနေပါမယ်အဲ့ file ကိုကျွန်တော်တို့ဒီကနေပြန်ယူပြီးတော့ open လိုက်ဦးမှာပဲအဲ့ဆိုရင်တော့မိတ်ဆွေတို့မီးပြတ်သွားတယ်ဖြစ်ဖြစ်အဲ့ power shutdown ကျသွားတာဖြစ်ဖြစ်ခလုတ်တိုက်လို့ power ချိုးလွတ်လို့ဒီကိုယ့်ရဲ့ project ကကိုယ့်ရဲ့ဒီ PowerPoint တွေက Microsoft Excel တွေကဒီ Word document တွေကမရှိထားဘူးဆိုလို့ရှိရင်ပဲဖြစ်ဖြစ် Power ကျသွားတဲ့အချိန်မှလည်းကျွန်တော်တို့ပြန်ခေါ်လို့ရတယ်ဆိုတော့ကျွန်တော်တို့အတွက်အလုပ်ကတွင်သွားပါမယ်ဟုတ်အရန်ကိုအသုံးဝင်တဲ့ tip လေးတစ်ခုဖြစ်ပါတယ်ဒီ tip လေးကမိတ်ဆွေတို့အတွက်အသုံးဝင်မယ်လို့လည်းမျှော်လင့်ပါတယ်ဒါကျွန်တော်သူ့ရဲ့ knowledge လေးတွေကို sharing လုပ်ပြရဖြစ်ပါတယ်ဒီလို knowledge ကို sharing လုပ်ကျွန်တော်တိရကြံလေးကိုမျှော်ပေးခြင်းနဲ့ဖြစ်ပါတယ်။ဒါကိုတိပိသားလူတွေကလည်းတိပိသားဖြစ်ပါလိမ့်မယ်။မတိရသေးတဲ့လူတွေအတွက်တော့အသုံးဝင်တဲ့ tip လေးတစ်ခုဖြစ်မယ်လို့မျှော်လင့်ပါတယ်။ကျွန်တော်ချင်းလုပ်ပေးတဲ့ knowledge တွေကမိတ်ဆွေတို့အတွက်အသုံးဝင်နေဆိုရင်ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ပေးခဲ့ဖို့မေးပါနဲ့။နောက်ထပ်အသစ်တွေကိုလည်းမိတ်ဆွေတို့အတွက်ပြောပြပေးအောင်မှာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။